ခုကတချင်းတစ်ပုတ်ထွက်လာပြီဆိုရင်သွားကြည့်လိုက်တွေ့စောက်ချိုးမပြေတာတွေကြီးပဲတွေ့ရကွာသဘောပေါက်လားစောက်ချိုးမပြေတာတွေကြီးပဲဘာပြောမင်းဒီနိုင်ငံမှာကာဘာဆောင်းကာဘာဆောင်းဆိုတဲ့အရာကိုတော့မင်းတို့သေချာကွဲကွဲပြားပြားတည်တင်တယ်ဟိုကာရာအိုကေနဲ့ကာဘာဆောင်းနဲ့မင်းတို့မားနေရလားကာရာအိုကေလားကာရာအိုကေဆိုကာရာအိုကေလို့ပဲရေးလိုက်ကာဘာဆောင်းလို့လည်းမြည်နေအခုကကာဘာဆောင်းလို့လည်းမြည်ကာရာအိုကေလည်းမြည်တဲ့အပြင်မင်းတို့တွေက official music video ပါရေးတာဘာလဲအဲ့ဒါဘာကွက်တယ်လဲဒီကောင်တစ်ချက်ပုံစံပြန်ကြည့်လိုက်အရင် arrangement ပဲမင်းတို့တွေအရင်ကဒီလုံးကြီးပဲပြန်သုံးတာဗားဒီမေးစင်တွေဗားဒီရှောက်ပြောနေရတယ်မင်းတို့အဲ့မှာမေးစင်တွေဗားဒီပါလာဟုတ်လားဆောက်ရင်းဗားဒီမေးစင်တွေဘာမေးစင်လဲဟာပြောတာဘာမေးစင်တွေသုံးတာဗားဒီများထူးထူးခြားခြားသုံးတာလို့ဘာမှလည်းမသုံးတော့ဘူးမင်းတို့ဆက်ပတ်လာပြောင်းနေတယ်ဟမ်မင်းတို့ပေးပေါက်တော့မလားကွာလီးပဲမူရင်းသေးတယ်ရှင်ပဲပေးပေါက်တော့မှာပေါ့လီးဟုတ်ကိုကိုကဩလားမူရင်းတေးတန်ရှင်ကိုပဲပေးပေါက်တော့မှာပေါ့မူရင်းတေးတန်ရှင်ကိုပဲစောက်ဆံပေးတော့မှာပဲမူရင်းတေးဆရာကိုပဲစောက်ဆံပေးတော့မှာပေါ့မင်းတို့ကဘယ်သူကကြည့်စုသူကစောက်ဆံပေးတော့မှာလေမင်းတို့စောက်ရင်းမပါတော့ဘူးတဖြည်းဖြည်းနဲ့လှုပ်လာတာတတော်ကြီးစောက်မြက်ကလာပြီနော်ငါတတော်ကြီးစောက်မြက်လာကတ်လာပြီနော်တတော်ကြီးကိုစောက်မြက်ကလာပြီလီးအောင်ကိုကိုကအွန်လာမင်းတို့တွေကမဟုတ်တော့ဘူးမင်းတို့တွေကမဟုတ်တော့ဘူးမင်းတို့ဒီနိုင်ငံမှာမင်းတို့တွေစောက်ပုံတတော်မကြတော့ဘူးနော်မင်းတို့တတော်မကြတော့ဘူးမင်းတို့ဘယ်သူကပေးစားတော့မှာလဲငါပြောတာလီးလာသူမူရင်းသေးတဲ့ရှင်တွေကိုပေးစားမှာပေါ့မင်းတို့ဘာတွေများ creation လုပ်တာပါမလဲ creation လုပ်တာမဟုတ်ဘူးလေမင်းတို့ဘာလို့အဲ့လိုမျိုးကောက်စားရတာလဲတို့ဟမ်မင်းတို့နားမလဲဘူးလားတောကြိုက်တွေလားတောကြိုက်တွေလားမင်းတို့နားမလဲဘူးလားမူရင်းသေးတဲ့ရှင်ကိုပဲမင်းတို့ပေးရမှာပေါ့လီးပဲဘာလို့လဲဒါကြီးอ่ะဒါကြီးကဘာကွက်လဲမင်းတို့ music video လေးဘာလဲ video ထုတ်ရိုက်လိုက်တာနဲ့မင်းတို့စောက်ပြီးွားရည်လားပြဿနာဟမ်ဆောက်တလဲကွာလီးပဲ။မင်းစပါရေးလာတာတွေလည်းမဟုတ်တာ။မသိရင်ကို့တချင်းလို့ဘာလို့လဲလီးပဲ။ကို့တချင်းလို့ဘာလို့မလုံနဲ့မင်းတို့တွေအဲ့ဒီစောက်ချိုးတွေမလုံနဲ့။မင်းတို့တချင်းလည်းမဟုတ်ဘူးကွာ။ဆောင်းကမင်းတို့ဘောင်တွေကလီးပဲလူဘာဝနေတာ။လူဘာဝနေတာ။ထောက်လိုက်တဲ့တချင်းတွေအကုန်လုံးစောက်တလဲတွေကာဘာဆောင်းတွေလည်းလီးပဲမင်းတို့ကာဘာဆောင်းတွေသူမပြတ်စည်းနဲ့လီးပဲ။အပြားစည်းနေဒီဘာဒီမှန်းလည်းမသိဘူးမင်းတို့တွေစောက်တလွဲတွေလောက်လိုက်စောက်တလွဲတွေ